မင်္ဂလာပါရှင်ဒီကနေ့မှာတော့မြမဟင်းရရဲ့မှာနောက်ထပ်လူကြိုက်များတဲ့ကစွန်းရက်နဲ့ပဲပုတ်စိကြောချက်နေကိုမျှဝေသွားမှာဖြစ်ပါတယ်ကဲစပြီးတော့ချက်ကြရအောင်เนาะပထမဦးဆုံးဒဲအိုးကိုမီးအပူပြင်းပြင်းပေးပါမယ်အဲ့နောက်မှာတော့စီစပွဲတင်စွန်းကြီးတစ်စွန်းထည့်မယ်ပြီးသွားရင်တော့ဒဲအိုးအနှံ့စီရောက်သွားအောင်လို့ဟောရီလိုလေးအိုးကိုစောင်းပေးမယ်ပြီးသွားရင်စက်သွန်ပြူ3ခွာနဲ့ငရုတ်သီး9000ကိုထည့်ပြီးတော့အနှံ့မွေးလာတဲ့အထိကြောရမှာပါအနှံ့မွေးလာပြီဆိုရင်တော့ကစွန်းအယိုးနဲ့ပဲပုတ်ဆေးကိုအရင်ထည့်ပြီး2မိနစ်3မိနစ်ခန့်ကြောပါလိုအပ်ရင်တော့ရေအနှဲငယ်ထည့်ပြီးတော့ကစွန်းရိုးကိုကောင်းစွာကြအောင်ကြောရမှာနော်ကြော်ပြီးလို့ကစွန်းရိုးအနေတော်ဖြစ်ရင်ကစွန်းရက်ထည့်ပြီးကစွန်းရက်နွမ်းနဲ့အထိကြော်ပေးပါနောက်ဆုံးမှာတော့ခနောချက်သားမုတ်လက်ဖက်စွန်းနှစ်စွန်းထည့်မယ်နန်လေးကမွေးနေရပဲရတာရှိမဲ့ပုံမင်းတော့ကဲဒါကတော့အနမ်းရတာနဲ့ပြည့်စုံတဲ့ခနောချက်သားမုတ်ရဲ့လက်ဆက်တဲ့ပါဝင်ပစ္စည်းတွေနဲ့ကြော်ချက်ထားတဲ့ကစွန်းရက်နဲ့ပဲပုတ်စိကြော်ရဖြစ်ပါတယ်ဆောင်ဦးရှိရဖြတ်သွားတယ်ကြိုးရဲစိတ်နဲ့စိတ်ပြားနဲ့စက်တဲ့ရင်35ပြားအဲ့ဒီကြားတဲ့ကြီးမှာတကယ်တကယ်ရှိတယ်လို့ယုံလားမရှိဘူးလို့ယုံJohn! John!
လေးလေးပြောတဲ့အတိုင်းဆိုရင်တော့ဒီကိစ္စလေးလေးကိုညီမဖြစ်တော့ဘူး I hate the world ဘာလဲဘာ What is your name? My name is Grace. This is my house.ကြည့်လာကောနဲ့ငါနေဘာတွေများဖြတ်နေလို့လဲဟဲ့ဦးလေးရိုက်ချမ်းရှိမှငါ့ကိုအခါစားလာဝင်နေတာဟင်ဟုတ်လားဟုတ်တယ်မင်းကလည်းငါအတွက်နှင်းစီပဲနေအစိုးကြီးလာပို့သွားတယ်ဟဲ့အဲ့ဆိုလို့ရှိရင်လေအဲ့လူကြီးကနှင်းကိုကျွေးနေတယ်ဆိုတာလုံးဝအသေးချာသွားတယ်သိလားဟုတ်တယ်ခုနှစ်ဖုန်းလာလို့ထဲဝင်လာတာအခုတော့ပြန်သွားပြီလားမသိဘူးအဲ့ကြောင့်နှင်းကိုအဖြတ်သမားလို့ပြောတာနှင်းဖုန်းကိုဆက်တာကြာလာပြီမကင်လို့အိမ်ဖုန်းကိုဆက်လိုက်ရတာဖုန်းကအခန်းထဲမှာယောက်ျားကြိုက်တော့ဆက်ဆိုင်လားမိန်းမကြိုက်တော့မျှော်လိုက်ခါဆိုတဲ့စကားလေးနေတော့နှစ်ယောက်အတွက်တော့လုံးဝကွက်တိပဲကဲပြောပါအောင်နေဖုန်းဆက်တဲ့အကြောင်းရင်းဘာကိစ္စရှိလို့လဲဘာမှမဟုတ်ပါဘူးဟာငါပြင်းလို့ဆက်လိုက်တာပါကဲပါတော်ပါပြီဖုန်းချလိုက်တော့မယ်ငါလည်းအဖြတ်သမားအဖြစ်မခံနိုင်တော့ဘူးဟိဒါပဲနော်အေးအေးဆော်ရဆက်ကိုမစင်လားကိုလာကိုပါဆောက်ကိုပါဟဲ့ဒီကောမျက်နှာလေးကိုမြင်လိုက်ရလို့ဒီညဖို့တော့ကို့အတွက်အိမ်မက်လှလှမှတ်မှတေးချသွားပြီအဲ့ဒါကြောင့်ဂျေဇုတင်တဲ့အကြောင်းလေးလမ်းပြောတာပါနီကိုလည်းအိမ်မက်လှလှမှတ်ပါစီလို့ကိုဆူတောင်းပေးတယ်နော်အော်မနေ့ပြန်ကြလို့ရှင်အရန်ကိုအရေးကြီးတဲ့ကိစ္စတစ်ခုရှိလို့နီကိုနဲ့တွေ့ချင်တယ်။ကိုတွေ့ငပေးမလား
ောပါဦးဆိုဟောအေးဒီကိစ္စရှိလို့ဆိုရှိတာဗောအရန်ကိုအရေးကြီးတယ်ကို့ဘဝတစ်ခုလုံးနဲ့ဆိုင်တဲ့ကိစ္စဟောဒီကဘာကြီးနဲ့လောကကြီးတစ်ခုလုံးချိန်ဝင်နဲ့ထဲလိုက်မယ်ဆိုရင်တော့ကို့ကိစ္စလေးတာဦးဆိုတိတ်ပြောကောင်းတာပဲပြောပါဘာကိစ္စမလို့လဲအော်ကြည့်ပါအဲကောင်းကြီးကြာကြီးအရန်ကိုပြာလွင်ကျေပြန့်တဲ့ကောင်းကင်ညာအနာသက်အဆုံးသက်မရှိဘူးတဲ့အဲ့ရောအဲ့ရောအဲ့ဒီကောင်းကင်ကြီးလောက်မိကိုကိုကချစ်တယ်လို့ပြောချင်တာရှင်လကာအာရွှေဦးလေးကျလို့ပါခင်ရယ်ကိုရဲ့ရေခုံနာမျိုးကိုနားထောင်ကြည့်ပါကွာယောကိုချစ်သူနဲ့အတူနေကိုကြံစီမဝေးတော့တဲ့အနာဂတ်မှာဒါလေးနဲ့ဟန်နီပြစ်ဖို့တွက်ငါတို့အချိန်တန်ပြီးမင်းကိုလည်းတချို့တွေကခေါ်တော့မယ်အန်တီလူပြိုကြီးအခုမှတငယ်ပြန်ပြီးပြောချင်လဲပြောကြတော့ငါချစ်တာအမှန်တီမြင်ကြိုက်ဖို့ငါခေါင်းကိုဆန်နီဆိုးထားတာအလင်းမီထောင်ထားတဲ့ဂျက်စီတနေ့တနေ့လဲမင်းအိမ်ရှိတန်းစီအဆောင်ရောင်နဲ့မန်ပီလာရတာမှန်သည်မြင်ကတော့ငါချစ်ကိုဖန်စီအပေါ်သာခြင်းနေသည်ဒုက္ခပါသေးပြီမဟေသည်နေဟာငါဘဝရဲ့လေဒီဖြစ်ဖို့တမသွေးမီပြောဖို့ပေးနေသည်ဒီမှာ crazy နေချစ်ကိုသေးဒီလိုကိုယ်ခွဲကနေတာတော့နေကတော့ခြေသည်လုံလုံညာကြီးပေါ့ကွာအားရှိတဲ့ go go ဘာညာတာကသူပြောပြီး go သူညာတိုင်း go တလုံးအချိန်ကမိုးလောင်ကြီးရလို့ပြောတဲ့ go go ပြောတဲ့ go go မလေးမလေးမတကယ်ချစ်ရတော့သူလေးတယောက်ကိုဒီလိုဟုတ်လားမလေးမလေးမတကယ်ဆွဲလာတော့သူလေးတယောက်ကိုဒီလိုဟုတ်တာပေါ့ကွာကောင်မလောက်ကြည့်တကယ်မို့လောက်ကြည့်တကယ်ပါကွာချစ်တော့ကိုကိုသွားပါမြင်ပါဦးချစ်တော့ကိုကိုမမောချင်ရဲ့ကိုကိုပဲကိုကိုတဲဆိုတော့ဘဲကွယ်အဲ့ဒီလူကြီးကအမြဲပဲထိုးအနားမတော်ဝဲလေထက်တလဲလက်သဲလို့နဲ့ကိုပိုကဲရဲ့ဘာညာတာကပြောပြီးတော့မှသူများတဲ့ကိုမဲဆွဲမနက်ခင်းမိုးတော့တို့အိမ်ရဟိုးအနားမလန့်ဘက်ကမှဆောင်းနေတဲ့တဲ့သူကတဲ့သခုတ်တရအချစ်ကမိုးလောက်အတူနေချင်တဲ့တမိုးအောင်တနေ့မှကိုကအိမ်ရှိလူပြိုလှက်ကရှို့ရှောက်အချစ်ရဲ့ထုတ်ကနာကကြဲပြလို့နဲ့ပင်လဲမျက်စိနှောင်းနေရဲ့ကပတိစိတ်ထဲကခင်တွဲခါဝစင်ကွယ်အချစ်ကိုပိတ်ဆက်ချင်ရဲ့တို့ပင်မဲ့မျက်စိဆောင်ပေယုံရမှလားရှင်ရဲ့ကဲလို့နဲ့ကိုကိုမျက်နှာထားကချိုချိုဖော်ယူတဲ့သူကိုမိဘတွေကလည်းပဲကြုံစုံရှုံရမလို့လို့အပြောကခတ်ပို့ပို့အချစ်ကမိုးလောက်ကြီးပါဆိုပြီးညာရှူးတက်တဲ့ကိုကိုလုံလုံညာကြီးပေါ့ကွာအားရှိတဲ့ကိုကိုဘာညာတာကသူပြောပြီးကိုသူညာတိုင်းကိုတလုံးအချစ်ကမိုးလောက်ကြီးရလို့ပြောတဲ့ကိုကိုပြောတဲ့ကိုကိုမလေးမလေးမတကယ်ချစ်ရတော့သူလေးတယောက်ကိုဒီလိုဟုတ်လားမလေးမလေးမတကယ်ဆွဲလာတော့သူလေးတယောက်ကိုဒီလိုဟုတ်တာပေါ့ကွာချစ်ကမိုးလောက်ကြီးတကယ်မိုးလောက်ကြီးတကယ်ပါကွာချစ်တော့ကိုကိုသွားပါမြင်ပါဦးချစ်တော့ကိုမြင်ပါပါခင်ရဲ့ညာလည်းဟာညာလည်းကငါတို့ဘာမှမသိလိုက်ရပါလားဟဲ့အဲ့ကြောင့်ငါနဲ့အခုပြောပြနေတာလေဟိုတိရောညီရလည်းမသိပြတယ်ငါလည်းငါရှင်ရခန္ဓာချက်ကိုမတွန်းလှန်နိုင်တာနဲ့ဖြေပေးလိုက်တာဒီကိုငါနဲ့ကိုပြောချင်ရှိတယ်ဟာအဲ့ဒီတယောက်ကလေကြီးစားရမ်းများလို့ငါကြားတယ်ဟမ်
ဟိုပြီးတော့လဲလေနိုင်ငံသားမှာအချိန်အကြာကြီးနေလာတာဆိုတော့ဟိုမှာမိမရှိတယ်လို့တောင်ပြောကြတာပဲနင်းနင်းတကယ်ပြောရလားငါလဲသူများပြောတာကိုပြန်ပြောပြရပဲလေပြီးတော့သူဒီကိုပြန်လာတယ်ဆိုတာကလည်းလေသူ့အိမ်ကဆစ်ဆက်ထားတဲ့ကောင်မလေးကိုယူမလို့တဲ့ဟောအဲ့ဒါအဆင်မပြေဖြစ်နေတော့နင်းနဲ့တွေ့တာဟာဒီတက်ဆိုတာတခုရှိသေးတယ်ဟာအဲ့ဒါတော့လေသူ့မှာကလေးရှိရဲ့တဲ့ဖះဖះအဲ့ကလေးကလည်းလေဟိုတော့ကမိမတယောက်နဲ့ရခဲ့တာတဲ့အဲ့ဆိုနာနာမဝိုက်ကိုမိမကြီးကန်းကိုရောက်ကြည့်ရဟုတ်လားနေကငါကိုတဲ့တော့ယုံတာဟုတ်အခုလုံးမအယုံမှမှာငါငါတမင်တဲ့ငူအောင်လုပ်တာပေါ့လေမဟုတ်ပါဘူးဟာငါလင်းပြောင်းစတာပါကိုယူပါရဲ့နီကိုရဲ့နင်းနဲ့ဦးကြီးချင်းညာလေတကယ်ကိုလိုက်ဖက်ပါတယ်ပြီးတော့နင်းမရလဲသဘောတူပြီးသားဆိုတော့ဘာလို့သေးလဲအလုံးโอเคပဲပေါ့ဟဲ့ဒါနဲ့နင်းနဲ့သူနဲ့ဘရောလက်ထပ်မှာလဲအစီစဉ်အောင်ပါလဲအဲ့ဟာတော့မဆွေးနွေးကြည့်ရသေးဘူးဟာငါနဲ့ကိုကိုနဲ့ကခုမှရီးစားစားဖြစ်တာဆိုတော့လေငါသူ့ကိုမင်းကြည့်ပါအောင်မယ်ဟာချက်ချာဟမ်ငါသူ့ကိုရွေးလိုက်တာမမားပါဘူးနော်မားတော့မမားပါဘူးဒါပေမဲ့တခုတော့ရှိရယ်။ဘာများလဲ။ယောက်ျားကယောက်ျားပဲတဲ့။ငါကြားဘူးလေ။နင်ကကောက်ကိယာကြီးလှုပ်လာရပြီ။ယောက်ျားကယောက်ျားမဟုတ်လို့မိန်းမဖြစ်ရပါလား။ဒါမှမဟုတ်အပေါင်းနဲ့အပွင့်ဖြစ်နေရပါ။ငါပြောချင်တာကအဲ့လိုမဟုတ်ဘူးက။ငါဆိုလိုချင်တာကချစ်သူကိုချစ်ပါ၊ယုံကြည်ပါ။ဒါပေမဲ့မျက်စိရောမမိတ်ထားနဲ့လို့ပြောချင်တာဟာ။နင်ကဘာလို့ဆိုလိုတာလဲ။အော်နင်ကငယ်လဲငယ်တယ်ဟာ။ဖြူလဲဖြူစင်တယ်။အတွေ့အကြုံနဲ့နှုတ်တယ်။ तू ကနဲ့ထက်လဲအသက်ကြီးရယ်။နိုင်ငံသားမှနေလာတာကြပြီဆိုတော့အတွေ့အကြုံကလည်းပုံများတယ်အဲ့ဒါနင်မျက်စိမိတ်ပြီးသူ့ကိုအကုန်လုံးယုံကြည်လိုက်မှဆိုးတယ်ဟာအရန်ချစ်လွန်လို့မျက်စိကန်းသွားတာမျိုးနဲ့ငါမဖြစ်စေချင်ဘူးနင်ကသူ့ကိုတန်နေရရှိနေလို့ပါဟိုအဲ့လိုတော့လည်းမဟုတ်ပါဘူးဒါပေမဲ့လည်းဟာကျွတင်ကောက်ွယ်တဲ့သဘောပေါ့မျက်စိကန်းနေလို့ရှိရင်လူကြီးလက်သမျှကိုခလေးကခံနေရမှဆိုလို့ပါမိဘရှောင်းမလောင်ငင်သားဆိုလို့ဟာအေးပါငါသိပါတယ်ကိုကိုချစ်တာလည်းချစ်တာပေါ့။ငါမျက်လုံးကြည်ကြည်ဖွင့်ထားပါမယ်။တာဒူတာဒူတာဒူဒီလင်းဒီမြောက်အိုအောင်မင်းအောင်ပေါင်းနိုင်ပါစေ။မြင်ရလုံးလိုက်ပြန်ပြီ။ငါတို့မြောက်ကလမ်းမလမ်းမထိုင်ရသေးဘူး။အကျိုးဆူတောင်းပေးတာပါဟာ။ဒီကော်ဖီလေးအပြင်တခြားမုတ်လေးပါလေးများကျွေးမလာလို့ပေါ့။ခင်ကိုစားသေးတဲ့နေ့ကစပြီးကိုရင်ထဲမှာခံစားနေရတာတို့ဖြစ်နေရတာတို့ကိုရင်ဖွင့်ခြင်းလို့ပါခင်ရဲ့။ကိုရရေခုံနာမျိုးကိုနားထောင်ကြည့်ပါကွာ။ဟမ်။ဟမ်။ဟော။ဘာဖြစ်နေတာလဲ။ဟောဘာဖြစ်နေတာ။ဘာဖြစ်နေတာလဲ။ဘာဖြစ်နေတာပေါ့လေးလေး။ဟိုလေးလေးအန်တေကြီးရဲ့သမီးကိုလေ။ဒီကောင်ချေးဆိုတာလေးကိုပြန်လုတ်ပြနေတာပါဗျာ။ဟေး။ဟုတ်လားရောစောကို။ဟမ်။အဲ့ဒါလည်းပေါ့။အချင်းလေးကဘယ်လိုလဲ။ချေးတူဖြစ်တာလေလို့ပြောပါ။ဟာလေးလေးရဲ့တူ sorry ပြောရဲစောကိုပဲဗျာ။ကောင်းမလေးပြိုသွားပြီ။ချေးတူလေးဖြစ်သွားပြီ။ဟာ။mentor မောင်ပြူမင်းကိုပေါ့စုကောင်းကောင်းချရမယ်အဲ့တော့မင်းငါပြောထားတဲ့အတိုင်းနဲ့မင်းကိုဖုန်ကြီးဝစ်ပေးမယ်ဒါပဲလေးလေးရတယ်ဗျာလေးလေးခိုင်းတဲ့ project အောင်မြင်အောင်လဲဆောင်ရွက်ရသေးတယ်ဒါပဲလာပြောဖုန်ကြီးဝစ်ရမှာကျွန်တော်မဟုတ်လေးလေးဝစ်ရမှာအလကားပါကွာငါတူရတယ်ဒါမှမင်းဒါဆိုလို့ရှိရင်မင်းကဒါ80ရာခိုင်နှုန်းပဲအောင်မြင်သွားပြီပေါ့ဟုတ်တယ်မလားဒါပဲခေတော့မင်းဒီတိုင်းရနေလို့တော့ဖြစ်မှာပေါ့ဒီတိုင်းတက်နေလို့တော့ဖြစ်ဘူးလေးလေးလေးဆက်ရှင်ကိုဒီနေ့ထပ်မြင့်ပေးရမယ်เออซะสิอเมียนซ้องยောက်ไปสรุปว่าอปีเนี่ยป้ายฉะเลยอ่ะเว้ยด่าเว้ยถูกป่ะเออโลโลเนี่ยคือมันจะอะตาเลยพี่พี่แล้วเป้พี่แล้วมันต้วยนี่แหละถูกป่ะโอเคเนาะย่ะซอยลิลิပြောผมย่ะสรุปเนี่ยนิโก้อเปาะต้วยพี่แล้วท้าแกออกมาလောက်လမ်းတော့ကွာနှမျောစရာကြီးဒီကောင်မကြီးကမင်းကိုတော်တော်ချစ်ပုံရတယ်နော်ဟုတ်တယ်မင်းကသူ့ကိုချစ်ဘူးလားညီကိုတနာပါလေကွာသူ့မရလေးလေးကိုတစ္ဆာပေါက်ပြီးထားခဲ့ရဆိုရင်ညီကိုမှပြစ်မှမရှိဘူးဒီမရှိတဲ့လူတယောက်ကိုမင်းတို့တန်ခတ်တာတော့မိုက်ဘူးကွာ။ဘာလဲတိပါရမှုခရရဲ့။ဘာလဲငါ့ကိုငါပြန်စဉ်းစားနေတာ
အရင်ကောင်းမလေးရံမတူဘူးကွာသူနဲ့ပတ်သက်ပြီးငါဖြစ်နေတာမလဲသူတကယ်ချက်သွားတယ်နဲ့တူတယ်ဟာဆိုမင်းသူအတိတ်ကြမ်းလိုက်ပါကောဒီနေ့ပြည့်စစ်တဲ့ရောက်နေပြီနော်အဲအကုန်လုံးဒေသစစ်ပြီးတော့မှလည်းလက်ခံတော့ရှင်းနေလို့လည်းဒေသလုပ်တာငါလာတဲ့မှာအရင်ကလည်းအကုန်လုံးပြန်ပြီးစစ်တယ်အမရရရှိစေနဲ့နော်ဒီတော့ခဏခဏပြောရတယ်ရောမှညနာမလွယ်ရအောင်အဆိတ်ချမယ်နော်အေးအနာတော့မှအခုတို့မျိုးဒီတို့မျိုးမှမပြောနဲ့ကြားလာအေးဟုတ်ပြီဟုတ်ပြီအေးဒါပဲเอาล่ะรู้สิอึนเปียงแล้วจนตะคาแล้วไม่เสร็จไปท่าแล้วเนาะโอเคก็มาพี่ก็ได้ส่งโอเคมาโอเคโอ้จนสายเหมือนไว้ไล่กับดูกว่าเว้ยเอ๊ะชิโตไปตะเลสเหมือนมีชื่อแกซูมินสเหมือนเลยเนาะချုပ်သမားနဲ့တက္ကစီဒရိုက်ဘာနဲ့စတိုးဆိုင်ပိုင်ရှင်ကနေစားတောက်ဆိုင်ပိုင်ရှင်ဖြစ်လာတယ်ဆိုတော့ချီးကျူးအောင်မှာပေါ့ဒါပေမဲ့ရှင်ဆက်ပြီးစူးစမ်းလိုက်10နှစ်စူးစမ်းပါပါစူးစမ်းဆွတ်လွတ်လပ်ရတဲ့ကုရဲ့ချစ်သူရဲ့ယောက်ျားထက်တော့တာအောင်အများကြီးစူးစမ်းနေပါဦးရှင်ပါတယ်ခင်ဗျာပြောနာတယ်အဲ့တော့ဒီတော့ထွက်ချင်မလို့ပါဘူးဟိုကိုပြောချင်တာအခုနေကိုလက်ထပ်လိုက်လို့ဆိုရင်တော့စားတော့ဆိုင်ပိုင်ရှင်ကတော့ဖြစ်ဖို့သိကြတယ်တော့ရှင်ကျမလာပြီးရိနေလားမဟုတ်ပါဘူးညာကိုကအရေးခံနေရတာပါနည်းနည်းလေးအချိန်ပေးပြီးဆုံးလိုက်မယ်ဆိုရင်တော့ကုမ္ပဏီပိုင်ရှင်ကတော့ဖြစ်ဖို့သိကြပါတယ်ကြက်တရကိုမရှိဘူးကောင်ငါထက်အတက်ကြီးပြီးတော့အတွေ့တွေ့ရတယ်။ခလေးကိုလူကြီးကလှည့်စားသလိုလုတာခံလို့ဖြစ်ဖြစ်ငါလမ်းချောက်ချောက်လေး။ချက်ဟာ။အာ ya ji hey ဟုတ်ပြီပါ။ဟောဒီရောက်တော့လို့ဟောဘယ်ကကိုယ်ကလည်းငါကဆိုင်းနေလို့ကပါလေ။ဟောဘယ်ကကိုယ်ကမှလည်းသုံးစားတိုင်းမင်း1 2 3တွေပဲ။ဟမ်မဟုတ်ဘူး။အဲ့ဒါကိုယ်လာ။ဒီကိုယ်哟不过我的目的有风扇不能漏你啊你管那那那你不管不过我哭不满拉漏你啊不过我来一下去比较忙你给我压不住卡在好难闻哦不如多来点来你不理不过我会陪阿婆生了啊你给我的地下轮流哭压你啊那么我告诉你啊地下台面被夹蛋了你要吗嘿好啦你给我来追着你啊来找我呗阿叔你给我上你们呢是假ကို15မိနစ်တွင်အရောက်လာခဲ့မယ်ဒီညဘုံကိုမျက်နှာလေးကမှကိုမတွေ့ရကိုဒီညလုံးအိတ်လို့ရမှာဟုတ်တော့လာခဲ့မယ်နော်စောင့်နေနော်ကြည့်နေနော်ဟုတ်အဲ့ဆိုရင်ဒီကိုစောင့်နေမယ်โอเคဆိုရင်ဒီတဘူကြီးတော့မင်းကလေငါနဲ့ပေါင်းပြီးတော်တော်တုံးတာပဲကွာလူသွေးတဲ့ဆက်များရှိနေဘူးယာဆိုတဲ့မင်းကိုလေငါတွေးလိုက်ချင်သေးတယ်မင်းကဘာလို့ခုလာမလို့ကြောက်ပြောလဲဒီမှာတလောက်ရှိရင်ကောင်းတယ်ဒါကိုထားခဲ့ပြီးငါသွားเสียရလားမင်းနဲ့သွားမယ်ဆိုသွားမှာငါမဟုတ်ဘူးမင်းဟင်ဟ
ก็มันมีกูยิ้มมาบ่เนาะเดี๋ยวนะเปล่าได้ใจนะเลิกซ้ํามาสกามันไม่ใช่ซ้ํามาเนี่ยไม่อยากเนี่ยยกว่ากายอยู่ตัวนี่ก็ไอ้ชื่อกู15นาทีเดียวจะมาเจอพี่ตัวอยู่เนาะก้าวมันก็ติชัดได้ชื่อจะเทเราก้าวสดไล่ชุบบ่พอเอาอุดกูคั่นๆไงซาวละ15นาทีเดียวตัวอ่ะเสร็จแล้วมันก็คงซะไล่ ถ้าสุดท้ายคือใส่คุณเลยญาติไปจี้ตื้อจริงแล้วรู้สุบิยอลาชาหึกูอ่ะเปล่ามาจ๊ะชี้อย่างนี้บาเสร็จลงมาเลยนี่กูเปลี่ยนถั่วจี้นี่ล่ะไอ้จี้นี่แหละเออสุเองตูเมียนตาโลเมกาวะซินมีหลูลงนี่ถั่วเปล่าล่ะ เฮียเล่นที่เนี่ยเนี่ยเนี่ยช่วยมาเปล่าเนี่ยเนาะเฮ้ยอันนั้นไม่พอหรอกเอ้ยๆพี่อ๋อโอ้โหจริงเนี่ยเฮียเหมือนขนาดไก่เนาะเดี๋ยวพวกเราเอาไปดูเสร็จไก่เนาะเนาะ กูกูยังไปจีบาลูกดูดีซ้อมล่ะแหละเนี่ยน่ะก็ไม่อยากช่วยล่ะอ๋อไม่ช่วยเลยกูเนี่ยเต็มกองกูนายซีเนี่ยแต่นี่ก็ช่วยจริงแล้วแต่ซีตอบอยู่จากแกอ่ะเนาะเอารู้ช่วยอะไรรู้ใช่ป่ะไงได้เอบีมาบ่ฮะโธ่เฮ้กูตะหน้าไว้ฉันน่ะซีนี่รู้สิแหละอะพี่มาอาจารย์มีเนเน่นี่นี่ก็ช่วยอ่ะพี่เป้เปลี่ยนเนาะอ๋อไม่เป็นเลยกูแท้หมดเนี่ยเอาเนาะนี่ก็ไม่น่าเลยจี้อ่ะล่ะบ่ว่าดิ นี่ก็ไม่น่าเลยอ่ะลิลาอย่างนี้เนี่ยจี้ไล่ย่าล่ะกูยังนั่งมาเลยจี้เลยเอี้ยเนี่ยสร้างเจ้าเลยเส้นเตียเราจะเส้นตัวดูไปเช่นเนี้ยเอี้ยนะกูอาชวีที่นี่เจมาล่าเลยมาตาเลยอ๋อนี่ก็เลยย่าสิรอเลยล่าอย่างนี้ไปเต็มตาอ๋อนี่กูเนี่ยล่าเจ้าเราก็ทุกคนเราอ่ะเล่นเทนนิสอ่ะเพื่อนกูก็ว่าเราปูเปลี่ยนนี้ อืมอ้าวเปล่าบ่นี่ก็ไปนี่ยาวุฒาอืมนี่ก็กูปัญญาซ้ําเนี่ยอ่าเตะเตะเดี๋ยวแม่ต้องมันเนี่ยเป็นซาวเปียวๆๆกูอ่ะไอ้ซอยเปียวนี่กูไปยาวุฒาเลยกูก็ไปยาวุฒาเลยโทรแท้ไม่ได้ติชาจิเนี่ยไปนี่ยาวุฒาเลยไปยาวเลยเฮ้ยซอยบ่าวเนี่ยติชามันมียาวุ ลาอะปิอาลาเซนลาอ่ะเนี่ยติชาเราไม่เตยกวยกว่าเหรอไม่รู้อ่ะเมฆว่าเราอากัวได้ของแม่มิ้นกาลาไปเนี่ยล่ะมิ้นไม่ใช่ทุซื้อเนี่ยกูออกมาติชาจิดิว่าถ้าเลี้ยงไม่ตุยหรอกล่ะเปล่าป้ายหยองป้ายหยองเลยไม่รู้กว่าเหรอว่าแล้วไม่รู้หรอกอ๋อมาเนี่ยเราเหรออะปิอาลูลูบาลูลูผิดนี่แหละกว่าเหรอตอบอีไม่รู้อ่ะ เนี่ยมาคุยยาสูอะไรกันอยู่ด้วยเดี๋ยวไม่ไม่ไม่มีเลยหรอตอบอีงั้นก็เสร็จพี่แล้วไหมฮัลโหลกูจ้าล่ะนี่ก็นี่ก็อุ้มไปทาได้ยาวดูยาเลยเชี่ยยาวตาเชี่ยยังไงติชาเปียเปียอ๋อเราสูนี่กูเรียกกูเนี่ยยิ้มไปจิ้มมันนี่ใส่กูเชี่ยตัวหมอกูติมูละเชี่ยยาวกูละเชี่ยยาวสมาร์ทแป๊บแป๊บแล้วมึงบ่าวกู ป้ายองหนูเลยกูเจอได้บ่กูป้ายองหนูลงมาเจอกูเนาะกูต้องเจอไอ้เชี่ยยาวสรว่าจีนเจอเอี้ยจีนเจเปี้ยนจีนสรว่าเลิกไปพอซอมเนี่ยก้าวเก๋ยก้าวเก๋ยอ่ะอะเปียยาอย่างแล้วบ่บ่ากูกูว่าแหละกูว่าแหละก้าวเก๋ยช่างสรว่ากูว่าญาติไปจีนี่บ่มาหมดอ่ะอะเปียยาวสรว่าบ่รู้นี่ไปกะนี่ญาติไปกู กูเนี่ยวันเจนี่มาเต็งเต่าเตะปันสียาวโอเคนี่ก็อันนี้ยาวุฒาล่ะด้วยอ๋อเดี๋ยวไล่ปฏิเข้าไปเข้าไปกูก็นี่ก็อาจจะมาไปไล่พี่เนาะพี่มาเอ๋กูก็เปลี่ยนแล้วเจนอลีเนาะกูก็เลยพี่มาเอ๋เดี๋ยวเว้นเนาะกูนาย
တော်ရည်ကောင်မလေးတို့အထဲဝင်သွားရင်ငါပြန်လာခဲ့ရတော့မလာနဲ့ဦးသူကဝင်သွားပြီဆိုတော့အထဲကနေပြန်ကြည့်ကြည့်နေဦးမှာအဲ့တော့သူအိမ်ထဲဝင်သွားပြီမယ်သူကမပြန်နိုင်သေးဘူးဆိုတဲ့သဘောလေးတက်ရောက်အောင်လားမင်းအဲ့ဒီမှာနောက်ထပ်နိုင်ရွာလောက်ဆက်နေနိုင်အောင်အားရစိုးရည်ဒီတော့ငါချင်းနေစော်တယ်ကွာမင်းကလည်းဒီမှာချက်ပါဒီနေ့ချင်းနေတွေ့ဟောမဟုတ်ရဘုရားအမိတ်ဒါပဲကိုကိုကတော့သိချင်တာနေရာနဲ့ဖုန်းခဏခဏဆက်တယ်ပြီးတော့ညာရင်လည်းအရှိမအထားလားလောက်ငါဘွားတွေယုံကြည်အားကိုးရရသွားပြီငါလူကြီးရမှန်သွားပြီဒါကိုဖေးငါညပြောချင်ရှိတာဟုတ်ကိုနဲ့ပတ်သက်နေတာပြောလေဟုတ်တယ်ตุ๊นะปะตะบีเนี่ยมาตริเกจิหึกูก็มาผิดนี่คุณเนี่ยอ่ะดิตู่กามาเลียเนี่ยเอามาตื้อแล้วฮะโหงาอะหนูเกลือลงเนี่ยยังซิไม่ชาแล้วเนี่ยดิอะห่าโหตู่หลุดขึ้นมาเนี่ยผิดจริงขึ้นมั้ยฮะตู่กาเซนเนี่ยผิดจริงขึ้นมั้ยだใบแม้งาပြောชินน่ะอ่ะดิโหเนนอกไปตู่ซะซะเนี่ยคามาดิโหตริดาสอดจิโหรอหลุดเลยขึ้นมั้ยฮะงาไอ้จังกูก็เมยไล่นะฮะมันเมยบาเนเนอะหนูเมยไล่รู้สิอะเพียงแต่ไปบอกลงมาเลยเอ๊ะเนาะကဲလို့သူ့ဇလန်းဆိုရင်ငါရှိနေမှာဘလို့ရင်းမသိဘူးဟာငိုချင်လာသလိုမျိုးကြီးဖြစ်လာမပြောညံစားမှလည်းနေကိုရဲ့ငါကသူ့ရဲ့ချစ်သူပဲငါသူ့ကိုဘလို့မျိုးကြိုးကင်မလဲဆိုတော့ပဲနေစဉ်းစားတက်လာပေါ့ဟာအဲ့ဆိုငါဘာလို့ရမလဲငါသူ့ကိုခဏခဏလှမ်းချက်ကြည့်ပြီးငါချက်တယ်ဆိုတော့သူတတိထားမိသွားတယ်ဆိုရင်သူချစ်လဲနေရိုင်းနေရင်တော့မှပြင်းထက်သွားနိုင်တာမဟုတ်လားပြောနေကြပါတယ်ဟာသူတို့ကုချက်ချင်းဖုန်းဆက်ကြည့်လိုက်သူပဲရောက်နေလဲဘယ်သူနဲ့ရှိနေဆိုမေးလိုက်ပေါ့ဟာကိုကိုချက်ကိုလက်ထပ်ဖို့မစင်းသာသေးဘူးလားဟုတ်လေမင်္ဂလာဆောင်ကိုပိုးပွားရေးတာရောက်มาလောက်ကမှာလားကောင်းတာဗောအဲ့ဒီတော့လဲစံဖြူသွားကြိုးရဲဒီချက်တယ်ဆိုတော့တက်တည်ကြပြီးသားဖြစ်တာဗောရိုးမြေကြအချစ်ဆိုတာမျိုးလေရိုးမြေကြဆိုတာရေဝဲမှာမိတချို့ပြီးမှာကိုပြောတာမဟုတ်ပါဘူးကွာအော်ဖုန်းလာနေကိုကလည်းမပြောပါနဲ့အမမဟုတ်ဘူးဒါအမေရိကဦးလေးဖုန်းအရေးကြီးတယ်ခဏလေးခဏလေးခဏလေးကိုကလည်းဘယ်ကိုဖုန်းဆက်နေလဲလို့ကဘယ်ကိုချင်းလေးလားချစ်သူချင်းစိတ်ချင်းဆက်တယ်ဆိုတာအဲ့ဒါပဲအခုပဲငါကိုစီဖုန်းဆက်မလို့ဖုန်းအထုတ်ငါကိုစီဖုန်းအလာကိုအခုမမဘာလုပ်နေလဲဘာလုပ်နေလဲအခုမမလဲတဲ့ရက်ကိုရက်ကိုရက်ကိုငါ့ဦးနဲ့ပါဆိုင်နေလေကြုံညာဘောကွာကြုံညာတာတိတာနဲ့လာတွေ့နေတယ်ကိုမင်းရောလေဟယ်လိုအမဟုတ်ဘူးဖုန်းလိုင်းနေအခုဖုန်းလိုင်းနေညာပဲအခုတော်တော်တိုင်းနေကြက်လို့လာမြေဖုန်းကပြတ်တောင်းပြတ်တောင်းဖြစ်သွားဟိုကိုရောโฮเทลนี่ซอกพี่รู้ရှင်เนี่ยจ่อญาย้ายพวกด้วยอะจ่อญาไดรเตอร์ตะหยอกเนี่ยตู้ย้ายกูลาตุ่ยนี่ล่ะโฮเทลจ่อญาย้ายพวกไดรเตอร์เนี่ยซุยอยู่นี่แหละมาแท้เปียวนะอะสมมุติရှင်ปู่พี่เตชาตองอ่ะไอ้ไดรเตอร์เนี่ยต้วยย้ายท่าได้ปู่ไฟเบอร์เนี่ยปုတ်ค้านน่ะกูโหย้ายกวนมาဆိုလို့ရှင်လေไดรเตอร์เนี่ยต้วยพี่ย้ายท่าไอ้ย้ายกวนแต่ปုံนี่ไฟเบอร์เนี่ยပြီးတော့ปုတ်ไล่ป่ะล่ะนี่กูជីจินအဲ့ဒါဆိုအဲ့ဒီဒရိုက်တာနဲ့ဓာတ်ပုံတွဲရိုက်ပြီးအခုချက်ချင်း fiber နဲ့ပို့ပြီးတဲ့ဟုတ်ဖြုတ်ဖြုတ်ငါတို့ကမျိုးကငါတော့ထုတ်လိုက်မယ်လေအခုကြီးတော့တောင်းကြည့်တယ်တော့နည်းမအခုကြီးတောင်းကြည့်တယ်ဟုတ်ကဲ့ဟယ်လိုကြားပြီလားချစ်လေအခုနော်ညံပို့နော်ဟိုကိုကိုနဲ့လူချင်းမတွေ့ရတော့ဓာတ်ပုံလေးတော့ဖြစ်ဖြစ်ကြည့်ချင်လို့ပါဟာစိတ်ချာတွတ်တက်လာတဲ့ခစ်ကြီးကချစ်သူတွေကိုအနေနီးစေတာဗောဘလောက်ဝေဝေကိုပဲရောက်နေတယ်ဘာလုပ်နေတယ်ဆိုတော့ချစ်လေးတိစေရမယ်အခုချက်ချင်းအဲ့ဒီကြော်ညာဒရိုက်တာနဲ့သူ့ရိုက်ကွင်းမှာရိုက်ပြီးfiber နဲ့ဓာတ်ပုံပို့လိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ခဏလေးပါခဏလေးပါဟဲ့ဝင်လာပြီဟဲ့ဟုတ်တယ်เอ้ยบ่าฮะเนี่ยแหละงาซู้เองโนပြောတာว่ะงาပြောได้เว้ยဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်แกจีนแน่ပြီมาล่ะกูจ๋าอ
သမီးရှင်းမေသမီးနဲ့မောင်စောကိုနဲ့ချင်းနေဘယ်လိုရှိလဲမင်းကဘာဖြစ်လို့မေးရလဲဘောတိတ်ကျန်လို့မေးတာပေါ့သမီးရဲ့မောင်စောကိုနဲ့သမီးနဲ့ကမိတ်ဆွေဆင်မဲလားအာဒါမှမဟုတ်ရင်ချစ်သူတွေဖြစ်ကြလားသမီးအမှန်တိုင်းဖြေရမလားဒါမှမဟုတ်ဘလင်းပြောရမလားအော်တမီးရလဲကွယ်မမေကသိကျင်လို့မေးပါတယ်ဆိုမှအမှန်တမ်းပြောရမှာပေါ့တမီးတို့ချစ်သူတွေဖြစ်နေကြပြီအာမမေလည်းအလိုပဲဖြစ်စေချင်တာတမီးရဲ့ဟိုအဲ့ဒါဆိုလို့ရှိရင်လေမောင်စောကိုကိုမမေရှိဘယ်တော့ခေါ်လာမှာလဲအော်မမေကလည်းအဲ့ဒါကတော့ဟိုဟာကဲပါတမီးရဲ့ဟိုနေဟင်းနေလုံနေကြမှာလဲမမေစိတ်မြန်တာလည်းသိရတာနဲ့မောင်စောကိုကိုအခုချက်ချင်းခေါ်လိုက်ပြီးလို့ရှိရင်မမေနဲ့သူနဲ့တွေ့လို့ရှိရင်မင်္ဂလာကိစ္စတွေပဲလေဆွေးနွေးရမယ်လေတမီးကဲအခုခေါ်လိုက်ဟာမမေကလည်းချက်ချင်းကဲပါချက်ချင်းကြီးတွေပဲလုံနေပါနဲ့ခေါ်ဆိုခေါ်လိုက်စမ်းပါတမီးရလေချစ်လေးပြောကိုကိုဘာမှလဲအော်ကိုကိုနဲ့နီကိုနဲ့ချစ်သူတွေဖြစ်နေရလေအဲ့မမေကိုပြောလိုက်တာမမေကအဲ့ကိုကိုနဲ့တွေ့ကျင်လို့တဲ့ဟမ်အခုချက်ချင်းလားအခုချက်ချင်းဆိုတော့မရဘူးနော်ကိုဒီမှာချင်းဟာချင်းတွေ့နေရဟလားမဟုတ်ဘူးနီကိုစကားဆော့နားထောင်ပါဦးဘာမို့ကိုဒီမှာစဖုံမှုတယောက်နဲ့အလုပ်ကိစ္စလာချင်းပြီးတော့စကားပြောနေတာဟိုတယ်တွေပဲစောက်ပြီးလို့ရှိရင် restaurant တွေပါတယ်ပါလာမှာလေအဲ့တော့စဖုံမှုကောင်းကောင်းလို့လေစားတော့တဲ့ခုမှစဖုံမှုအဓိကပဲစဖုံမှုကောင်းမှအဓိဆိုင်နာမည်ကြီးတာအဲ့ဒါကြောင့်မှနာမည်ကြီးစဖုံမှုတယောက်နဲ့လာပြီးတော့ချင်းတွေ့ပြီးအလုပ်စကားပြောနေတယ်လို့ပြောတာ Hello Hello မင်းနိုင်တော့ဖုန်းနဲ့ဘာမှမကြားလို့ Hello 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 ကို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 တကယ်ရောအလုံများနေဟုတ်လို့လားအော်ချစ်လေဘယ်တော့လည်ဘူးလို့လေအဲ့ဆိုရင်ကိုကိုအဲ့စပုံမူမူနဲ့စကားပြောနေတာမိကိုကြည့်ကျင်တယ်ဟမ်ပုံကြည့်ကျင်တယ်တော်မဟုတ်ဘူးနော်အခုချက်ချင်းအင်တာနက်ဖွင့်ပြီးရောအဲ့စပုံမူမူနဲ့စကားပြောနေတာကို Viber နဲ့ Video Message ပို့လိုက် Video File နဲ့ပို့ပြရမယ်စိတ်ချကိုချစ်သူလေးစိတ်ပချဖြစ်နေတယ်ဆိုရင်အဲ့ဒီစပုံမှုနဲ့နောက်ဗီဒီယိုဖိုင်ရပြီကိုချက်ချင်းပို့လိုက်မယ်။တမနစ်ပဲစောင်းပါ။โอเคเนาะ။ဒါပဲ။ใจใจဟာဟဲ့လူမတ်ဒီထက်ပါလာဝင်လို့တာအပြင်းမမူရအောင်လေဗျာ။အာမမဘောဆရာအဲ့ဒီလိုပါလေလို့ပါကျွန်တော်ခုနဆရာကြီးကိုအပြင်းနေလမ်းတွေ့လိုက်တာဟိုယူရီးယားက1ဘတ်ကားတဲ့မင်းသားနဲ့ပူလို့ကျွန်တော်အဲ့ဒီမင်းသားခရီးကြီးကအဲ့ဒါကျွန်တော်ဆရာကြီးအမှတ်တရဓာတ်ပုံလေးရိုက်ချင်လို့ကဆရာအဲ့ဒါလေးခုံးကြည့်ပါနော်ရပါတယ်ညာဟာလမ်းနဲ့ညာဆရာတကယ်တူတာဘောမမင်းသားနဲ့โอเคခဏလေးခဏရပါတယ်လမ်းမတွေမှာထောက်ပြီးရက်ပေးလိုက်တာလေဘူးမှမရှိပါဘူးကိုကိုမလိန်နဲ့ကိုရိုက်ထားတဲ့ဗီဒီယိုလည်းကိုပြန်ကြည့်အောင်ဟာလာအဲ့တော့အဲ့ဆိုကိုခဏလေးပြန်ကြည့်လာမှာပြင်ချက်ချင်းပြန်ဆက်မယ်နော်
姑姑把你用嘞。你们老母把不羡慕喽？阿里搞么哩呀？奶奶哩搞哩呀？第三半仙，他们做 video， 他们有有哩的，哎，路对面在家都留些，我们哩呢，稳稳一把的，哎，我今年哩有哩的搞么哩吧？你过。什么？打哪？我过那阿里在我母的羡慕在他们队伍的，都那就是当时在的吧，懂吧？不要在家呢。OK， 哎，那所以，然后刚才你给我考拉比了，第三又考拉没？哎，你有嘛理由来对比没？什么母奶奶没在对面路嘞？俺说来比哟，有有这么老奶奶？哥哥不得比哟，就是你得不来嘛，烦奶奶。老婆呢？你过来，哥爹嘛找老母吧。哦，到家你过来，爹呀嘛收银了，俺们都要不咯？走吧，俺不会表你呢。哥哥爱你，咱们明天追不追也够，你给我别表给你呢。Yes sir。对的。新年哎，咪，我哥哥啊，哭着咯，老奶奶想你咯，哎，老弟，把我老钱明天拿出来。啊不是，哭嘛，我明天生日呀，我没准备有大米了。所以，提供台上的内容咯，下面你得补修过来。我来让我生意了，把路路路我们弄的，把路我们的没了。我三十路东阳我骗骗嘛骗你给我骗，没得姑姑的路我们。没了，你给我骗不如让我交了的。我你给我那个对呢，我是欠他的。都单里欠的呀，我现在嘛一面的两三的，都路因三大的哟，我公路皮酸背筋的。哈哈哈哈哈！俺俩七百左右。好的，我来干嘛？特别地啦，我路都看不完屁股了。俺说明丽丽那不弄的，丽丽还没有，那弄哪么把我路标他呢？他们不会呀，那弄哪说啥没有啊？我看你那路他们没的，都路姐路了，我打路没呀，路弄。啊，姑娘，你给我没呀？都拉队伍我靠那边，我把路我们弄丢。哥，你没看过那对象的表差，姑娘来不追？那可买的追过一呗，追进了不？你过来，我第一白马我弄大小的，然后我那啥不给啥的，我面皮没说了，我三千我来挂几个呀？比如好点嘛 ，restaurant 把门口后面那个红色的路，对，第十八公里的那来追呀，对的。比如你家的嘛，那俺家的爱在里呀嘞，个地一样的，我弄忙了。原来就是新接的，这边。你跟我这个要吃点好。我没跟你没来着，哎，肯定的。你跟我没老子吃饭，哎，老婆子。阿叔，你跟我来做哪？做啥嘛？我弄对做啥呢？你跟我来做内勤，老婆。我嘛，你跟我来做内勤来干嘛？啥呢？哎呀。对，我为什么要给你？来干路，看路几撇不？你哪点不顺呢？哦，肯定的，那再到了路几来看路，你那点不？哦，别玩你哥了，这路基友生意差不多行嘞。阿公小兵小兵，朋友来过没？朋友嘛，你哥哥老吃点，出来找点啥事来？给。必要。放。爸，阿母，哥哥，
တို့ကအကျိုးရှင်အဲ့ကောင်မလေးလူကိုယ်နဲ့ပတ်စံလိုက်ချီတော့သူ့ကိုယ်တွေနဲ့ကိုယ်နဲ့တငယ်ချင်းဟိုတငယ်ချင်းနဲ့ညီမဖြစ်နေတော့မင်းကြီးလေးလည်းဖြစ်တော့ပတ်စံချီပြီးလို့ရှင်ပြန်ဘယ်တော့မှပြန်မရအောင်အဲ့တော့ပတ်စံချီမှကြောက်လို့ပြေးတော့ဒီကိုယ်တွေကဲပါကိုကခုပြေးနေရပေါ့ကလေမရင်ရင်နဲ့တွဲခေါက်လာအောင်မရင်ကြီးလိုက်လို့ပြေးနေရပေါ့ဒီကိုပြေးဦးမလေးလက်ချစ်စရာလေးပါဒီကငယ်တော့စကားရည်လူဝဲတွေကြိုက်ဘူးတယ်လေသူဟဲ့လားဟဲ့အပေါ်ရပြောနေတယ်ကိုကိုမညာနဲ့နော်သူတို့တွေကကိုကိုအရှင်တော့ပတ်သက်ခဲ့ဟိုင်းမလားဩဘယ်တော့လာဒီကိုလေကကိုမှာပတ်သက်မှုတဲ့ကောင်းမလို့ဆိုတော့တောင်းမှမရှိတလောကလုံးဒီတမိုးအောက်မှာဟောဒီနီကိုလေးတယောက်ပဲရှိတာကိုကလည်းကိုတန်တယောက်တွေမဝင်ပါနဲ့နီကိုလေးတန်တယောက်ဆိုတဲ့မျိုးကလည်းချစ်သူတွေနှစ်ယောက်ကြာဝင်ပြီးဘယ်တော့မှပြန်မထွက်တော့တစ်ပြေးပြေးကြီးထွားလာကိုနဲ့နီကိုဝေးဆုံးအောင်ခွဲလိုက်နေတယ်နီကိုရဲ့ဒီကိုကိုပြောပြီးပြီလေဒီကိုမိုးလောက်ကြီးချစ်ပါလေဆိုဟောဒီတမိုးလုံးအောက်မှာဟောဒီနီကိုတယောက်တွေချစ်တာကိုစိတ်ဆိုးတာနီကိုရဲ့နော်အခုလောက်တည်းပဲနီကိုမိုးနေပြီးကြည့်ပါဦးသူတို့လည်းချွေးလေးတော့ပြန်နေနီကိုရဲ့ကိုလေးကိုညချတာဟောဒီမိုးကောက်ဝင်အောင်မနီကိုလေးကိုပဲချက်စားကြံနေမိမခွဲနဲ့စပွဲရှိတယ်လို့ဘူးမထင်နောက်လေကိုနော်ဒီကိုကိုချက်စားသူများတာပြောနေတာသူကြာချွေးတွေပဲဟုတ်လားใจสู้เราเนาะฟูจอดไปชื่อเราก็บอกได้นะซื้อหนูมาแล้วชมพอดิทีแรกเราไม่ได้ဆယ်ုံရောင်းမယ်ကြားလို့ကျွန်တော်ဝယ်မဲ့တတိကိုခေါ်လာမြန်မာပြည်သားကုမ္ပဏီပိုင်ရှင်တတိကြီးကျောင်းတော်ကတငယ်ချင်းနေလေမလင်းသူ့အမြင်သိမှာပါကျွန်မစိတ်ရှုပ်လုံးလုံးရောင်းမယ်လို့ပြောမိတာပါရောင်းမယ်များမှုဆိုတော့တေချာတောင်းမဆုံးဖြတ်သေးဘူးအဲ့တဲ့ပိုင်းလဲခေါ်လိုက်လေဒါဆိုကျွန်တော်အထက်ကိုလှုပ်လိုက်မယ်နော်ဟုတ်ဟုတ်လေဟဲ့ရှင်ဘာလဲ။အော်ဒီစေယုံရောင်းမယ်ကြားလို့အဲ့ဒါလာကြည့်တာပါ။ဟိုကူကမြန်မာပြည်သားကုမ္ပဏီကိုထူထောင်ထားတာဆယ်နှစ်ကျော်ပြီ။ဟိုတခြားလုပ်ငန်းတွေကတော့အများကြီးရှိပါတယ်။အခုကလုပ်ငန်းလေးတွတ်ချင်ကောင်းမလားတူ။မရောင်းဘူး။လောက်ပါမရောင်းဘူး။ဘာဖြစ်လို့တုန်း။ရှင်းဖို့လို့ကမရောင်းတာ။ဟိုဖနှတ်ချုပ်သမားဘဝနေပြီးတော့တက္ကစီဒရိုင်ဗာအဲ့တက္ကစီဒရိုင်ဘာနေပြီးတော့မှစတူးဆိုင်ပိုင်ရှင်စတူးဆိုင်ပိုင်ရှင်နေပြီးတော့စားတောက်ဆိုင်ပိုင်ရှင်စားတောက်ဆိုင်ပိုင်ရှင်ကနေပြီးတော့အခုကုမ္ပဏီပိုင်ရှင်ကိုတဆင့်ပြီးတဆင့်တိုးတက်လာတာလေးကိုတော့လင်းအနေနဲ့တိမှတ်ပြည့်တယ်လို့ထင်တာပဲနော်ရှင်ရှင်ကျမကိုကလဲစားချင်ရင်လို့ဒါတမင်တတ်တတ်အကွက်ဆင်ပြီးတဆင့်ပြီးတဆင့်လောက်ခိုင်လာမလားဆွဆွဲချက်တည်းလေပြင်းထန်လာပြီလားဗျာဟိုဒုတွေကမုန်းတရားတွေကိုရင်မပိုက်ပြီးနေရမယ်မဟုတ်ဘူးလေအချစ်ဦးတွေပဲဥစ္စာမပြောနဲ့ဘာမှမကြားချင်ရှင်ခုတော့ပါကျမဆက်ရမယ်မရဘူးအဲ့ဒီလိုဒေါသထွက်နေပုံလေးကလေဟူးငငယ်တော့အတိုင်းပဲအရင်ချစ်ဖို့ကောင်းတယ်စိတ်ကူးမလို့နဲ့နော်ခုနေကိုယ်လက်ထပ်လိုက်ရင်ကုမ္ပဏီပန်ရှင်ကတော့ဖြစ်မှာတေချာပေါက်ပဲရှင်ခုနေထွက်မသွားသေးဘူးလားပြီးပါကွာမင်းစကားအတိုင်းပဲထွက်သွားဆိုထွက်သွားပါမယ်ကိုကလေဟူးငငယ်လေးတွေကမင်းဆန္ဒအတိုင်းနေခဲ့ဆိုနေခဲ့တယ်သူကဟုတ်ဒါနဲ့ဟိုကိုတူဇော်ကိုကိုနဲ့လင်းရသမီးနီကိုနဲ့ကတွေ့နေကြတယ်နော်အယူသဘောတူထားရဲ့ဆိုဟမ်ဇော်ကိုကိုအရှိတယ်ဟုတ်လားဟုတ်တယ်ဟိုကိုပြစ်သွားတဲ့ငယ်ချစ်ဦးရဲ့သမီးဆိုတာကိုကိုကိုတိုင်းပြောပြလိုက်တာအချစ်ဆိုတာဘာလဲခံစားမှုဆိုတာဘယ်လိုလဲဟိုကြံရင်ခဲ့တဲ့တွေရင်ထဲမှာဝေဒနာတွေကိုဘလို့ပိုက်ထွေးပြီးနေရတယ်ဆိုတာကိုသိအောင်လုပ်ပါရှေ့ရှေ့ရောက်လာလိုက်လားကျမကိုကလေးစားချေချင်တာနဲ့ဘာမှအပြစ်မရှိတဲ့ကျမသမီးလေးကိုအညွန့်ချိုးဖို့တော့ကြံစီခဲ့တာပေါ့လေတော်တော်အောက်တန်းကြတယ်လူကိုကတော့အောက်တန်းကြတယ်လို့မထင်ဘူးအမှန်တော့လေကိုကခုချိန်ကြီး
ငယ်ချီဦးရင်းထဲမှာတန်းတာနေတဲ့ကျန်ရင်မီနီကလင်းလေးအဲလင်းကဒီစက်ယုံကြီးကိုမရောဘူးဆိုတော့လေဘယ်တက်နိုင်မလဲလေနော်ကိုပြန်လိုက်ပါလင်းပြောပုံရဆိုလို့ရှင်ဦးဝီချင်းနဲ့အဲ့ဒီကောင်မလေးတွေကခင်းနီးနဲ့ဝပတ်သက်ပုံရတယ်အဲ့ဒါကြောင့်မြို့ကပြောခဲ့ပါတယ်ချစ်သူကိုချစ်ပါယုံကြည်ပါဒါပေမဲ့မျက်စိကိုတော့မှိတ်မထားပါနဲ့လို့အေးဟာငါလည်းဘာလို့မှမနာမသိတော့ပါဘူးချက်ချာငါသူ့အချစ်မိရမားများမားသွားပြီလားငါပေါ်မှာတခုခုကိုပြုတ်ဝက်ပြီးတော့ပုတ်ွက်ထားရဲ့လို့ကမထင်နေဘူး။ပြီးတော့ငါ့ကိုတကယ်ရောချစ်ရလားဆိုပြီးတော့လဲ။ငါတန်ရဝင်နေရဲ့။ဒီကိုတန်ရဆိုတာလေခုခုကိုအရန်ပူလောင်စေရဲ့ဟာ။တကယ်ဆိုလို့ရှိရင်နင်းရင်လည်းခန်းစားချက်တွေကိုသူ့နဲ့ပုတ်ွက်လဲလဲဆွေးနေပြီးတော့အဖြေတခုကိုရှာတတ်နိုင်မှာလား။你过不了，谁？好，我说哥哥的地板喽。哥说那矮呢，我们家跟那太多嘛。啊，什么关键无所谓的，没拿手来的。那么少无所谓的，就收手来了。哈？我叫俺们好，哥爱吃。哎，那么价钱来吃着，哎，这样又能收过来点，那么收呢，又一能收起。怎么样来的呀？我哥也吃螺丝干，妈，我哥哥也是你了啊，没得我包，我包一个包泡，还鸡柳泡。ရှိလို့ပါလေမင်းနီကိုအကြောင်းပြောမလို့ဟုတ်တယ်လေးလေးကအခုသူ့အမေကကျွန်တော်ကိုအိမ်လာတွေ့ဖို့ခေါ်နေကျွန်တော်ဘယ်လိုလုပ်ရမလဲအမေတော့သာမလို့တော့ဘူးပွဲသိမ်းသွားပြီပွဲပြီးသွားပြီဘယ်လိုလေးလေးဟာဘယ်လိုလုပ်မလဲမင်းသွားတွေ့လေသူ့အမေကမင်းကိုသူနဲ့သဘောတူမှာမဟုတ်ဘူးအဲ့တော့မင်းဒီဇလန်းကိုပြီပုံးကားချလိုက်တော့ဟာလေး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 ပြီပုံးကားချချင်မှာကျွန်တော်ချလို့မရဘူးကျွန်တော်နီကိုတကယ်ချစ်သွားတာလေးလေးကဟာမင်းပါဆိုင်လေမင်းငါပြောတာလေချစ်လို့မရဘူးမင်းနှလုံးသားမပါနဲ့လို့ငါပြောထားတာမင်းသွားချစ်တယ်မတတ်နိုင်ဘူးမင်းသမိုင်းမင်းရေးတာပဲဇလန်းကတော့ပြီးသွားပြီအန်နီလေးကလှလှပပနဲ့ကိုဇလန်းတိမ့်သွားပြီအဲ့အတွက်ကြောင့်စောကိုကြီးအောင်မွေးတာခံလိုက်ပြီတော့အောင်မွေးခံလိုက်ပြီတော့ချီယာချ
ထွက်လာပါကွာ။အဲ့ဒီတော့ဒီကိုနဲ့ခဏလေး။ဘာလို့လုပ်တာလဲ။မင်းကဒီအချိန်မလာလဲလို့ငါပြောထားတယ်လား။ဒီကိုခဏလေးကြိုးလို့ပြီ။ပြည့်ရပါကြမှာမရှိဘူး။မင်းကဒီကိုခဏလေးကြိုးခဲ့ပါဒီကိုရဲ့။ဘာမသွားပြန်လဲ။ဒီကိုနဲ့ပြေးလာတယ်။ဒီတော့တောက်ပဲ။တွင်းနေမတွင်းနေ။တောက်။ဟာသမီးနဲ့မင်းကိုပြေးမတွေ့ဘူး။ဒီကိုဒီကိုနေတော့မင်းကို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 你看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 你你哥，我谁用啊？生你啊？谁用？你爸给你嘞？我怕我谁用那边啊？谁用啊？我微信有对的。哈？都加几天皮皮哦？谁用养你啊？皮啊皮啊！阿叔，我爸老没啥啥。阿拉咯，恁送片这边哩。恁都有忙的收入线咯，哈带皮皮来不哈？恁都有吃内的也收入线咯，都是有多来不？恁都不会哩。现在嘛，去来没有表？对面嘞，哥哥有多追紧嘞，表阿来背紧嘞。对面的宝贝，嘿，妹妹你看表还呢？阿叔，对面哥多追来没呢？
ဒီကဟန်ဆောင်တာမဟုတ်ဘဲနဲ့တကယ်ဖြစ်တာဆိုတော့နေကိုရောက်လာရင်တော့နေထိုင်ရနိုင်မှာမဟုတ်ဘူးသူလာမှလည်းမဟုတ်တော့ပါဘူးကွာသူမှလည်းပြင်းမရှိပါဘူးအားလုံးကငါ့အပြစ်တွေကြီးပါပဲငါ့အပြစ်တွေကြောင့်ငါအခုလိုပြန်ခံရတယ်လို့ပဲငါသတ်မှတ်ပါတယ်မဟုတ်ဘူးမင်းဦးလေးအရောင်းခဏကြာတော့လူဆိုးကြီးကွာသူလောက်လို့မင်းဒီဇလာမျိုးတွေဖြစ်ကုန်ခုချိန်ကြပါတော့တရားခံမရှာပါနဲ့တော့မူရရဲ့ငါဦးလေးခမပါလဲအချစ်ကြောင့်သူ့ဘဝတလျှောက်လုံးခံစားနေရရှာတာပါကွာဒီကရန်ပြောရရင်တော့နေကူအမေလည်းတရားခံမေးပါအားလုံးကံတရားတွေကြီးပါပဲကွာသူ့အကြောင်းနဲ့သူ့ဘဝသူလည်းငါဦးလေးကိုလွယ်လွယ်နဲ့တော့ပဲထားခဲ့ချင်ပါမလဲငါဦးလေးလိုပဲငယ်ချစ်ကိုအခုချိန်ထိသူ့ရင်ထဲမှာချင့်လာချင့်နေမှာပေါ့ကွာမင်းအခုလိုဖြစ်နေတာတွေကိုငါနေကိုသွားပြောပြလိုက်မယ်နေပါစီတော့ကွာငါကြောင့်သူ့ကိုထပ်ပြီးတော့မခံစားစေချင်တော့မင်းသူ့ကိုလာတော့လာစေချင်တယ်ပေါ့လားလောကမှာမရှိတော့ဒါပေမဲ့အမုန်းတရားနဲ့အာဃာတထားပြီးဂလေစားခြေတာပြောကောင်းမှာဟွန်းဂလေစားခြေတယ်ဆိုတာကအဖို့ရန်ဟန်ဆောင်မှုပါဟွန်းအနှစ်တကာအချစ်တရားဆိုရင်ရောတော့ပါပို့ရပြောမနေနဲ့ခဏသာသွားချုပ်ပါဒါဆိုရင်တော့ဖနက်ချုပ်သမားကတော့ဖြည့်ရဲတော့ပြီပေါ့
ကိုကိုဘာမြင်မအောင်ချစ်တော့ကိုကျွန်မမောင်ချင်းရဲ့